ကျွန်တော်အဖေကကျွန်တော်နဲ့ကျွန်တော်အကိုအတွက်အိမ်ထောင်ဖက်ရွေးချယ်ဖို့စာချုပ်နှစ်ခုထုတ်ပေးခဲ့ပါတယ်အကိုဖြစ်သူကချမ်းသာတဲ့မိန်းကလေးကိုချက်ချင်းရွေးချယ်ခဲ့ပေမဲ့ကျွန်တော်ကတော့ဆိုင်ငယ်လေးတစ်ဆိုင်ကိုစီမံခန့်ခွဲနေတဲ့အမျိုးသမီးကိုရွေးချယ်ခဲ့ပါတယ်လက်ထပ်ပြီးမကြခင်မှာပဲကဘာကြီးဟာမကြုံစဘူးအပူလိုင်းကြီးနဲ့ရင်ဆိုင်လိုက်ရပါတယ်စီးပွားရေးတွေပျက်စီးကုန်ပြီးလူများပြားအစားတောက်ရှားပါမှုနဲ့ကြုံတွေ့လာရပါတယ်အကိုဖြစ်သူလက်ထပ်ထားတဲ့ချမ်းသာတဲ့မိန်းကလေးရဲ့ကုမ္ပဏီကဒေဝါလီခန်အားဒါကြောင့်သူတို့နှစ်ယောက်ဟာညမုတ်ခေါင်းပါတဲ့ဘဝကိုရောက်သွားခဲ့ပါတယ်ဒါပေမဲ့ကျွန်တော်နဲ့ဇနီးဖြစ်သူကတော့ထောက်ပံ့ရေးပစ္စည်းတွေကိုကြိုတင်စုဆောင်းထားပြီးကိုတောင်တစ်ခုထဲမှာပုံအောင်နေခဲ့ကြပါတယ်ဒီနေ့မှာတော့အကိုဖြစ်သူဟာအစာရေစာမရှိတော့လို့ကျွန်တော်စီအကူအညီတောင်းဖို့ရောက်လာခဲ့ပါတယ်ကျွန်တော်ကတနာလို့ပေါင်မုန်းတစ်ချက်ပေးခဲ့ပေမဲ့သူကတော့မနာလိုစိတ်ကြောင့်ကျွန်တော်ကိုပြန်လဲအနေရပေးခဲ့ပါတယ်နောက်ဆုံးမှာတော့အချိန်တော်ကြာမစားရတာကြောင့်သူမေးလဲကျသွားခဲ့ပါတယ်ဒါပေမဲ့ကျွန်တော်မျက်လုံးပြန်ဖွင့်လိုက်တဲ့အချိန်မှာတော့အရာအလုံးပြောင်းလဲသွားခဲ့ပါတယ်ကျွန်တော်ဟာချစ်သူရွေးချယ်ခဲ့တဲ့နေ့ကိုပြန်ရောက်နေခဲ့တာပါပိုပြီးအနှော့စရာကောင်းတာကအကိုဖြစ်သူကဆိုင်ငယ်လေးကိုစီမံခန့်ခွဲနေတဲ့အမျိုးသမီးကိုအလင်းမြန်ရွေးချယ်လိုက်တာဖြစ်ပါတယ်အဲ့ဒီအချိန်မှာပဲကျွန်တော်သဘောပေါက်သွားခဲ့ပါတယ်အကိုဖြစ်သူလည်းကျွန်တော်လိုပဲအတိတ်ဘဝကိုမှတ်မိပြီးပြန်လဲမွေးဖွားလာတာဖြစ်ပါတယ်ဒါကြောင့်ဒီတစ်ခေါက်မှာတော့ကျွန်တော်ကချမ်းသာတဲ့မိန်းကလေးကိုရွေးချယ်လိုက်ပါတယ်အကိုဖြစ်သူကတော့ဆိုင်ပိုင်ရှင်မျိုးသမီးကိုရွေးချယ်နိုင်ခဲ့လို့အလုံးပြောရှင်နေခဲ့ပါတယ်ဒါပေမဲ့သူမသိခဲ့တာကအဲ့ဒီမျိုးသမီးဟာအိမ်မှုကိစ္စတွေကိုဂရုမစိုက်ပဲမာကြောက်ကစားရင်အချိန်ကုန်ဆုံးနေသူဖြစ်နေတာပါသူမရဲ့အသုံးဆွဲကြီးမှုကြောင့်အကိုဖြစ်သူဟာအတိုးမြင့်နဲ့ငွေချေရတဲ့အထိဖြစ်လာခဲ့ပါတယ်ဒါပေမဲ့ကဘာပြက်ကင်းလာမယ်ဆိုတာသိထားတဲ့အကိုဖြစ်သူကချေးထားတဲ့ငွေတွေနဲ့ထောက်ပံ့ရေးပစ္စည်းပြည့်ထည့်ထားတဲ့ကိုတောင်ကြီးတစ်ခုကိုဝယ်ယူခဲ့ပါတယ်ဒီလိုနဲ့သူဟာဒီတစ်ချိန်တော့ကဘာပြက်ကင်းကိုအောင်မြင်စွာကျော်ဖြတ်နိုင်မယ်လို့ယုံကြည်နေခဲ့ပါတယ်တစ်ဖက်မှာတော့ကျွန်တော်နဲ့ချမ်းသာတဲ့ဇနီးဖြစ်သူဟာလေလံပွဲတစ်ခုကိုတွားရောက်ခဲ့ပြီးဟောင်းနှဲနေတဲ့အိမ်တစ်လုံးကိုဒေါ်လာ350နဲ့ဝယ်ယူလိုက်ပါတယ်လူတိုင်းကကျွန်တော်တို့ကိုယူနေတယ်လို့ထင်ခဲ့ကြပါတယ်ဒါပေမဲ့တကယ်တော့အဲ့ဒီတဲ့အိမ်အောက်မှာကြီးမားတဲ့မြေအောက်ခံတက်တစ်ခုဝတ်ထားခဲ့ပါတယ်ခံတက်ထဲမှာတော့ရာစုနှစ်ပေါင်းများစွာအသုံးပြုနိုင်မဲ့အစားတောက်နဲ့အသုံးဆောင်ပစ္စည်းတွေအပြည့်အဝတိုးလောင်ထားခဲ့ပါတယ်မကြခင်မှာပဲကဘာပြက်ကင်းစတင်ဖို့10မိနစ်တော့တဲ့အချိန်ရောက်လာခဲ့ပါတယ်အကိုဖြစ်သူကကျွန်တော်ကိုဖုန်းဆက်ပြီးတဲ့အိမ်မှာနေရတာဘယ်လိုလဲလို့လောင်ပြောင်မြင်းမြန်းခဲ့ပါတယ်ဒါပေမဲ့ကျွန်တော်ကတော့သူ့ရဲ့ကိုယ်တောင်ထဲကပစ္စည်းတွေကိုသာတေချာစစ်ဆေးဖို့တတိပေးလိုက်ပါတယ်ဘာကြောင့်လဲဆိုတော့အတိတ်ဘဝမှာသူ့ဇနီးကအကျွေးဆက်ဖို့အတွက်ထောက်ပံ့ရေးပစ္စည်းတွေကိုရောင်းချဖို့စ조사ခဲ့ဘူးတာကိုကျွန်တော်သိထားလို့ပါတိတ်မကြခင်မှာပဲကဘာပြက်ကင်းစတင်သွားခဲ့ပါတယ်ကောင်းကင်ပေါ်မှာနေခုနှစ်စင်းတစ်ပြိုင်နက်ပေါ်လာပြီးကဘာအပူချိန်ကအနေရရှိတယ်အဆင့်အထိမြင့်တက်လာခဲ့ပါတယ်အကိုဖြစ်သူကပျော်ရွှင်စွာနဲ့ကိုတောင်တကားကိုဖွင့်လိုက်ပေမဲ့အထဲမှာဘာတစ်ခုမှမကျန်တော့တာကိုတွေ့လိုက်ရပါတယ်သူ့ဇနီးကထောက်ပံ့ရေးပစ္စည်းအလုံးကိုပေါင်နှံရောင်းချပြီးအကျွေးတွေဆက်ပစ်ခဲ့တာဖြစ်ပါတယ်တစ်ဖက်မှာတော့ကျွန်တော်ကဇနီးနဲ့မိသားစုဝင်အလုံးကိုမြေအောက်ခံတက်ထဲခေါ်ဆောင်သွားခဲ့ပါတယ်အထဲမှာပြည်စုံလုံးလောက်တဲ့ပစ္စည်းတွေလုံခြုံတဲ့နေရာထိုင်ခင်းတွေနဲ့အသက်ရှင်ဖို့လိုအပ်သမျှအရာအလုံးရှိနေတာကိုမြင်လိုက်ရတဲ့အခါမိသားစုဝင်အလုံးကကျွန်တော်ရဲ့အမြင်ရှိမှုကိုချီးကျူးခဲ့ကြပါတယ်ဒီလိုနဲ့ကျွန်တော်ဟာဒုတိယဘဝမှာကဘာပြက်ကင်းကြီးကိုအောင်မြင်စွာကျော်ဖြတ်ပြီးဘေးကင်းစွာအသက်ရှင်နိုင်ခဲ့ပါတယ်